Namo Tassa Bhagavato Arahato Samma Sambuddhassa Namo Tassa Bhagavato Arahato Samma Sambuddhassa Namo Tassa Bhagavato Arahato Samma Sambuddhassa Arabhayana Siyandukata Amida Virasa Lalita Atulam Saranadi Bhubadama Yamagantu Karandrana Panama Mizinam Edina Disa Hosena Hotume Sayamikalam Arabhayana Siyandukata Amida Virasa Lalita Atulam Saranadi Bhubadama Yamagantu Karandrana Panama Mizinam Edina Disa Hosena Hotume Sayamikalam Araham Jamana Ludomo Duroi Jibu Goyo Buddha Tugu Kando Mudaito Araham Segwaya Yadita Nemagamu Kilida Agudu Nijiro Gule Puludo Mamubetado Arahawadana Nidagwadam Ayato Gilidarumaki Wizijero Muvedado Bayada Sayadruya Piyadu Gwadada Omino Muvedado Dugada Gaundo Dagago Suro Mudadado Dugada Gaundo Nibadu Leve Chuadwado Mudadado Amidam Manashyado Gono Baunele Piduno Mubetado Virasaya Sajido Kilida Muniji Maki Vido Mubetado Lalida Yonjido Chaudwebi Gumyu Sambe Tinedo Mubetado Adulam Dila County Tamadini Jimidenya Longeta Yui Yaila Naindu Adula Shiro Mamubitado Serena Nebayo Joe Jidoni Tizono Mubitado Tibu Badama Bawa Duma Bonduma Dunai Kilida Pumiro Goji Zero Munaidado Yamaga Yemi Zozo Sajido Dago Biadi Harugo Anulo Badilo Biaswano Munaidado Dukharam Lujana Najana Nivan Chandarugo Piro Mudadado Tarane Luna Nagada Jabyamata Dawa Vini Miabu Jiroi Atago Vayase Igam Judo Mubitado Zinam Litisa Bankangola Ganga Chatepe Namaswayam Migo Piasi Aumino Mudobaya Shenkuromya Jigo Aham Bayadabirodi Banama Mi Yudi Miano Manyojo Yushego Groba Imyaswabaya Mayam Bayadabiro Marudi Banama Yudri Miano Manyojo Shego Groja Vago Imyaswabaya Edina Disa Musina, Idono the Bodo Land the Pin, Homas Soya was in Disa the Ganjam. Edina Disa Musina, Idobaya Shinkurom Yajibi, Arahambay and Asia, Sajido Gunoruni, Yizuno Mubabe, Lumagan Soya was in Disa the Ganjam. Me Junua Magam, Junodua. Zaya Migalam Nabya Dumbi Bian Siwe Louis and Udamyadi Piwa Sonswa Sando Dato Auya Amu Jom Judi Aum Suyerana Aum Jiji Migalati Hodu Moja Madwe Piba Zidati Payadvi Doti Dandara Masaye Yani Dai Aum
ကုန်ကျေးဇူးကြီးမားကြကုန်သောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတို့၏ပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှေခိုးကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမှာစား၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောပိစိကဗုဒ္ဓရှင်ကိုရောမြတ်ကြီးတို့၏ပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှင်ခိုးကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမှာစား၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောအဂတဝကမဟာတဝကယန္နာရှင်မြတ်ကြီးတို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှင်ကိုယ်တော်ပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမှာစား၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောယန္နာရှင်မြတ်ကြီးတို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းကြိုးငါယုတိမြတ်တို့လက်ဆုံးမူ၍ရှင်ကိုယ်ကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမှာစား၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောမိခင်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှင်ခိုးကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမှာစား၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောဖခင်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှင်ခိုးတော်ပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမှာစား၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောလိမ္မာစရာအကျိုးအကြောင်းပြဆိုဆုံးမတတ်သောဆရာသမားတို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယုတိမြတ်တို့လက်ဆုံးမူ၍ရှေခိုးကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမှာစား၍ယနေ့တိုင်အောင်သီလကုံသမာဓိကုံပညာကုံတို့ကိုစီးပူးဖြစ်ခြင်းလျက်ရှိကြကုန်သောယဟန်ပုဂ္ဂိုလ်အရိယာပုဂ္ဂိုလ်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယုတိမြတ်တို့လက်ဆုံးမူ၍ရှင်ကိုယ်ကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမှာစား၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောတရားဓမ္မတို့ကိုဟောကြားပြသဆုံးမတတ်သောဆရာသမားတို့၏အပေါ်၌အာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယုတိမြတ်တို့လက်ဆုံးမူ၍ရှေခိုးကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမှာစား၍ယနေ့တိုင်အောင်ထ
မင်းတလုံးဤဓမ္မုစားသဖြင့်ဘေကံချီးမြှင့်ထောက်ပံ့ဘူးသောကျေးဇူးရှင်ဆရာသခင်နှင့်တကွတရားဓမ္မပုဂ္ဂိုလ်တို့၏ဘော၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယူသည်မြတ်နုမညွတ်ကြွ၍ရှေခိုးကြောလိုက်ပါ၏မြတ်စွာဘုရားနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟံဘယန္တဇယံသူကတအမိတံဝိရဇံလာလိတံအတုလံစရဏတိဘုဗ္ဗသမယမကံဒုက္ခရံတရဏပနာမမိစိနံဧတေနသစ္စာဝစေနာဟောတုမေဇယမေကလံအရဟံဘယန္တဇယံသူကတအမိတံဝိရဇံလာလိတံအတုလံစရဏတိဘုဗ္ဗသမယမကံဒုက္ခရံတရဏပနာမမိစိနံဧတေနသစ္စာဝစေနာဟောတုမေဇယမေကလံအရဟံပြမနလူသုံးဘုံသူတို့၏ကြည်ဘူးကိုရောဘုသောထူးခံတော်မူထိုက်သောအရဟံစိတ်ွယ်ရာယတိသ၌မကောင်းမှုကိလေသာအကုသိုလ်ညစ်ကြေးတို့ကိုလည်းပြုလုပ်တော်မမူပေထသောအရဟံဝါဒနာနှင့်တကွ1500သောကိလေသာတို့မှကင်းဝေးစေကြတော်မူပေထသောဘယတဇယအတွင်းယံပြယတို့ကိုအတန်တောင်မြတော်မူပေထသောဒုက္ကတံကောင်းသောစကားကိုဆိုတော်မူတတ်သောဒုက္ကတံကောင်းသောနိဗ္ဗာန်သို့လည်းပဲကြွားသွားတော်မူတတ်သောအမိတံမနရှိသောဂုဏတော်ပေါင်းနှင့်လည်းပြည့်စုံတော်မူပေထသောဝိရဇယာကစရှိသောကိလေသာမြူညစ်ခြင်းမှကင်းဝေးတော်မူပေထသောလာလီတံရောက်ကြည်တော်6သွယ်ပြီးကိုမျိုးစံပဲတည်နေတော်မူပေထသောအတုလံသီလကောင်းတိသမာဓိနှင့်ကြီးပြီးတဲ့ညာလွန်ကဲ့သာ၍ယံလာနိုင်သူအတုလာလည်းရှိတော်မမူပေထသောစရဏနိဗ္ဗာန်ရောက်ကြောင်းခြင်းကောင်းနှင့်ပြည့်စုံတော်မူပေထသောတိဘဝပါသမံဘဝသုံးပါးဘုံသုံးပါးတို့၌ကိလေသာပူမိတို့ကိုငြိမ်းစေတော်မူနိုင်တတ်သောယမကယမိဆုံးဆုံးအစရှိသောတကုတ်ပြာတိဟာတို့ကိုအနုလောပတိလုံးပြဆွမ်းတော်မူနိုင်ထသောဒုက္ခရံလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာတို့ကိုပြီးတော်မူတတ်သောတရဏလူနဲ့နဂါတရားမြမတတဝဝေနိမြဖို့ခြင်းတို့၏အာထာကိုဝေယစစ်ဤကံဖြစ်တော်မူပေတတ်သောဇိနံလေးသစ္စာပံခိုင်ကိုလန်းခိုင်ကတစ်ချက်တည်းဖြင့်ငါမဆွေယံမိကိုဖြစ်စီအောင်မြင်တော်မူသောဘုရားရှင်ကိုရောမြတ်ကြီးကိုအဟံဘုရားတပည့်တော်သည်ပနာမမိယုတိမြတ်တို့မှညွှန်ကြိုး၍ရှေကိုကြောပါ၏မြတ်စွာဘုရားမယံဘုရားတပည့်တော်မတို့သည်ပနာမမယုတိမြတ်တို့မှညွှန်ကြိုး၍ရှေကိုကြောကြပါကုန်၏မြတ်စွာဘုရားဧတေနသစ္စာမုစေနာဤလိုနောသံဖို့ထုတ်လသဖြင့်ဟုံးမှစွာဆိုရတဲ့ဝစီသစ္စာစကားကြောင့်ဧ
တေနသစ္စာဥစေနာဤသို့ဘုရားရှင်ကိုရောမြတ်ကြီးသည်အရဟံဘိအန္တဇေအစရှိသောဂုဏ်တော်တို့နှင့်ပြည့်စုံတော်မူပါပေလိုမှန်ကန်စွာဆိုရတဲ့ဝစီသစ္စာစကားကြောင့်မေကျွန်ုပ်အားမကံကျွန်ုပ်တို့အားဇယမေကလံနဗျာတွင်ပြင်ဘေးရန်စိမ်၍လူရင်းသန္တာဥဒမြသည်ပြေဝဆုံးစွာစံတော်တာသို့အောင်ရအောင်မူအောင်အကြောင်းပြုသည်အောင်စုယရနာအောင်ချင်းချင်းမင်္ဂလာသည်ဟောတုမုတ်ချမသွေဖြစ်ပါစေတည်းဘုရားတပည့်တော်သည်တန်ត្រာမစာ၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတို့၏ပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှေခိုးကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန်ត្រာမစာ၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောပိစိကဗုဒ္ဓရှင်ကိုရောမြတ်ကြီးတို့၏ပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှင်ခိုးကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန်ត្រာမစာ၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောအဂတဝကမဟာတဝကယန္နာရှင်မြတ်ကြီးတို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှင်ကိုယ်ကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန်ត្រာမစာ၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောယန္နာရှင်မြတ်ကြီးတို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုရောက်ပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှင်ကိုယ်ကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန်ត្រာမစာ၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောမိခင်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှင်ခိုးကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန်ត្រာမစာ၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောဖခင်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှင်ကိုယ်တော်ပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန်ត្រာမစာ၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောလိမ္မာစရာအကျိုးအကြောင်းပြဆိုဆုံးမတတ်သောဆရာသမားတို့၏ဘော၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှေခိုးကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန်ត្រာမစာ၍ယနေ့တိုင်အောင်သီလဂုဏ်သမာဓိဂုဏ်ပညာဂုဏ်တို့ကိုစီးပူးဖြစ်ခြင်းလျက်ရှိကြကုန်သောယဟန်ပုဂ္ဂိုလ်အရိယာပုဂ္ဂိုလ်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယု
တိမြတ်နုလက်ဆုံးမိုး၍ရှိခိုးကြောပါ၏ရှင်ဘုရားဖရာတပည့်တော်သည်တန်ត្រာမစာ၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောတရားဓမ္မတို့ကိုဟောကြားပြသဆုံးမတတ်သောဆရာသမားတို့ရဲ့ပေါ်၌အာယေကဝစီကမနောကသုံးပါးသောကံတို့ဖြင့်ပြင်မာမိသည်ရှိခဲ့ပါသောထိုအဖြစ်တို့ကိုပြောပါစေခြင်းအကျိုးငှာယူသည်မြတ်လို့လက်ဆုံးမူ၍ရှေခိုးကြောပါ၏ရှင်ဘုရားဖရာတပည့်တော်သည်တန်ត្រာမစာ၍ယနေ့တိုင်အောင်ထမင်းတလုံးဤဓမ္မုစသဖြင့်ဘေကံချီးမြှင့်ထောက်ပံ့ပူသောကျေးဇူးရှင်ဆရာသခင်နှင့်တကွတရားဓမ္မပုဂ္ဂိုလ်တို့ရဲ့ပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မာမိသည်ရှိခဲ့ပါသောထိုအဖြစ်တို့ကိုပြောပါစေခြင်းအကျိုးငှာယူသည်မြတ်နုမညွတ်ကြွ၍ရှေခိုးကြောလိုက်ပါ၏မြတ်စွာဘုရားနမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟံဘယန္တဇယံသုကတအမိတံဝိရဇံလာလိတံအတုလံစရဏတိပုဗ္ဗသမယမကံဒုက္ခရံတရဏပနာမမိစိနံဧတေနသစ္စာဝစေနာဟောတုမေဇယမေကလံအရဟံဘယန္တဇယံသုကတအမိတံဝိရဇံလာလိတံအတုလံစရဏတိပုဗ္ဗသမယမကံဒုက္ခရံတရဏပနာမမိစိနံဧတေနသစ္စာဝစေနာဟောတုမေဇယမေကလံအရဟံပြမနလူသုံးပုံသူတို့၏ကြည်ဘူးကိုရောဘုသောထူးကံတော်မူထိုက်သောအရဟံစိတ်ွယ်ရာယတိတ၌မကောင်းမှုကိလေသာအကုသိုလ်ညစ်ကြေးတို့ကိုလည်းပြုလုပ်တော်မမူပေထသောအရဟံဝါဒနာနှင့်တကွ1500သောကိလေသာတို့မှကင်းဝေးစေကြတော်မူပေထသောဘယယတဇယအတွင်းယံပြယတို့ကိုအတန်တောင်မြင်တော်မူပေထသောသုကတံကောင်းသောစကားကိုဆိုတော်မူတတ်သောသုကတံကောင်းသောနိဗ္ဗာန်သို့လည်းပဲကြွားသွားတော်မူတတ်သောအမိတံမနရှိသောဂုဏ်တော်ပေါင်းနှင့်လည်းပြည့်စုံတော်မူပေထသောဝိရဇံယာကစရှိသောကိလေသာမြူညစ်ခြင်းမှကင်းဝေးတော်မူပေထသောလာလီတံရောက်ကြည်သော6သွယ်ပြင်ကိုမျိုးစံပဲတင့်တယ်တော်မူပေထသောအတုလံသီလကောင်းပြီးသမာဓိနှင့်ကြီးပြီးတဲ့ညာလွန်ခဲ့သာ၍ယံလာနိုင်သူအတုလာလည်းရှိတော်မမူပေထသောစရဏနိဗ္ဗာန်ရောက်ကြောင်းခြင်းကောင်းနှင့်ပြည့်စုံတော်မူပေထသောတိဘဝပါသမံဘဝသုံးပါးဘုံသုံးပါးတို့၌ကိလေသာပူမိတို့ကိုငြိမ်းအေးစေတော်မူနိုင်သောယမကံယမိဆုံးဆုံးအစရှိသောတကုပြတရားတို့ကိုအနုလောပတိလုံးပြဆွမ်းတော်မူနိုင်သောဒုက္ခရံလူချမ်းသာနှချမ်းသာနိဗ္ဗာန်ချမ်းသာတို့ကိုပြီးတော်မူတတ်သောတရဏလူနနဂါတကြပြမတတဝဝေနိမြဖို့ခြင်းတို့၏အာထာကိုဝေယစိဧကံဖြစ်တော်မူပေထသောဇိနံလေးသစ္စာပံခိုင်ကိုလံခိုင်ကတစ်ချက်တည်းဖြင့်
ငါမဆွဲရမီကိုဖြစ်စီအောင်မြင်တော်မူသောဘုရားရှင်ကိုရောမြတ်ကြီးကိုအဟံဘုရားတပည့်တော်သည်ပနာမမိယုတိမြတ်တို့မညိုကျိုး၍ရှေကိုကြောပါဤမြတ်စွာဘုရားမယံဘုရားတပည့်တော်မတို့သည်ပနာမမယုတိမြတ်တို့မညိုကျိုး၍ရှေကိုကြောကြပါကုန်ဤမြတ်စွာဘုရားဣတိနာသစ္စာမုစေနာဤလိုနုသံဖော်ထုတ်လသဖြင့်ဟုံးမှစွာဆိုရတဲ့ဝစီသစ္စာစကားကြောင့်ဣတိနာသစ္စာဥစေနာဤသို့ဘုရားရှင်ကိုရောမြတ်ကြီးသည်အရဟံဘိအန္တဇယအစရှိသောဂုဏ်တော်တို့နှင့်ပြည့်စုံတော်မူပါပေလိုမှန်ကန်စွာဆိုရတဲ့ဝစီသစ္စာစကားကြောင့်မေကျွန်ုပ်အားမကံကျွန်ုပ်တို့အားဇယမေကလံနဗျာတွင်ပြင်ပေးရန်စိန်၍လူရင်းသန္တာဥဒမြသည်ပြေဝဆုံစွာစံတော်တာတို့အောင်ရအောင်မူအောင်အကြောင်းပြုသည်အောင်စုယရနာအောင်ချင်းချင်းမင်္ဂလာသည်ဟောတုမုတ်ချမသွေဖြစ်ပါစေတည်းဘုရားတပည့်တော်သည်တန္တရာမစာ၍ယနေ့တိုင်အောင်ဂုံကျေးဇူးကြီးမားကြကုန်သောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတို့၏ပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှေခိုးကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမစာ၍ယနေ့တိုင်အောင်ဂုံကျေးဇူးကြီးမားကြကုန်သောပိစိကဗုဒ္ဓရှင်ကိုရောမြတ်ကြီးတို့၏ပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှင်ခိုးကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမစာ၍ယနေ့တိုင်အောင်ဂုံကျေးဇူးကြီးမားကြကုန်သောအဂတဝကမဟာတဝကယန္နာရှင်မြတ်ကြီးတို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှင်ကိုကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမစာ၍ယနေ့တိုင်အောင်ဂုံကျေးဇူးကြီးမားကြကုန်သောယန္နာရှင်မြတ်ကြီးတို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုရောက်ပါစေခြင်းအကျိုးငါယုတိမြတ်တို့လက်ဆုံးမူ၍ရှင်ကိုကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမစာ၍ယနေ့တိုင်အောင်ဂုံကျေးဇူးကြီးမားကြကုန်သောမိခင်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှင်ခိုးကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမစာ၍ယနေ့တိုင်အောင်ဂုံကျေးဇူးကြီးမားကြကုန်သောဖခင်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှင်ကိုကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမစာ၍ယနေ့တိုင်အောင်ဂုံကျေးဇူးကြီးမားကြကုန်သောလိမ္မာစရာကျိုးအကြောင်းပြဆိုဆုံးမတတ်သောဆရာသမားတို့၏အပေါ်၌
ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြမမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယူသည်မြတ်တို့လက်ဆုံမူ၍ရှေခိုးကြောပါ၏ရှင်ဖျားဖျားတပည့်တော်သည်တန်တရာမှာစား၍ယနေ့တိုင်အောင်သီလကုံသမာဓိကုံပညာကုံတို့ကိုစီးပူးဖြစ်ခြင်းလျက်ရှိကြကုန်သောယဟန်ပုဂ္ဂိုလ်အရိယာပုဂ္ဂိုလ်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမမိသည်ရှိရပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယူသည်မြတ်တို့လက်ဆုံးမူ၍ရှိခိုးကြောပါ၏ရှင်ဘုရားဖျားတပည့်တော်သည်တန်တရာမှာစား၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောတရားဓမ္မတို့ကိုဟောကြားပြသဆုံးမတတ်သောဆရာသမားတို့ရဲ့ပေါ်၌အာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယူသည်မြတ်တို့လက်ဆုံမူ၍ရှေခိုးကြောပါ၏ရှင်ဘုရားဖျားတပည့်တော်သည်တန်တရာမှာစား၍ယနေ့တိုင်အောင်ချမင်းတလုံးဤဓမ္မုစသဖြင့်ဘေကံချီးမြှင့်ထောက်ပံ့မှုသောကျေးဇူးရှင်ဆရာသခင်နှင့်တကွတရားဓမ္မပုဂ္ဂိုလ်တို့ရဲ့ပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမမိသည်ရှိရပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယူသည်မြတ်တို့မညွတ်ကြွ၍ရှေခိုးကြောလိုက်ပါ၏မြတ်စွာဘုရားနမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟံဘယန္တဇယံဒုက္ခတအမိတံဝိရဇံလာလိတံအတုလံစရဏတိပုဗ္ဗသမယမကံဒုက္ခရံတရဏပနာမမိစိနံဧတေနသစ္စာဝစေနာဟောတုမေဇယမေကလံအရဟံဘယန္တဇယံဒုက္ခတအမိတံဝိရဇံလာလိတံအတုလံစရဏတိပုဗ္ဗသမယမကံဒုက္ခရံတရဏပနာမမိစိနံဧတေနသစ္စာဝစေနာဟောတုမေဇယမေကလံအရဟံပြမနလူသုံးပုံသူတို့၏ကြည်ဘူးကိုရောဘုသောထူးကံတော်မူထိုက်သောအရဟံစိတ်ွယ်ရာယတိသ၌မကောင်းမှုကိလေသာအကုသိုလ်ညစ်ကြေးတို့ကိုလည်းပြုလုပ်တော်မမူပေထသောအရဟံဝါဒနာနှင့်တကွ1500သောကိလေသာတို့မှကင်းဝေးစေကြတော်မူပေထသောဘယယတဇယအတွင်းယံပြယတို့ကိုတန်တောင်မြတော်မူပေထသောဒုက္ကတံကောင်းသောစကားကိုဆိုတော်မူတတ်သောဒုက္ကတံကောင်းသောနိဗ္ဗာန်သို့လည်းပဲကြွားသွားတော်မူတတ်သောအမိတံမနရှိသောဂုဏတော်ပေါင်းနှင့်လည်းပြည့်စုံတော်မူပေထသောဝိရဇယာကစရှိသောကိလေသာမြူညစ်ခြင်းမှကင်းဝေးတော်မူပေထသောလာလီတံရောက်ကြည်တော်6သွယ်ပြီးကိုမျိုးစံပဲတင့်တယ်တော်မူပေထသောအတုလံသီလကောင်းတိသမာဓိနှင့်ကြီးပြီးတဲ့ညာလွန်ကဲ့သာ၍ယံလာနိုင်သူအတုလာလည်းရှိတော်မမူပေထသောစရဏနိဗ္ဗာန်ရောက်ကြောင်းခြင်းကောင်းနှင့်ပြည့်စုံတော်မူပေထသောတိပ
ဘသမံဘဝသုံးပါးဘုံသုံးပါးတို့၌ကိလေသာပူမိတို့ကိုငြိမ်းစေတော်မူနိုင်တတ်သောယမကံယမိဆုံးဆုံးအစရှိသောတကုပြာတိဟာတို့ကိုအနုလောပတိလုံးပြဆွမ်းတော်မူနိုင်တတ်သောဒုက္ခရံလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာတို့ကိုပြီးတော်မူတတ်သောတရဏလူနဲ့နဂါတရားမြမတတ္တဝဝေဒီမြဖို့ခြေတို့ဤအာထာကိုဝေယစိဧကံဖြစ်တော်မူပေတတ်သောဇိနံလေးသစ္စာပံခိုင်ကိုလန်းကိုင်ကတစ်ချက်တည်းဖြင့်ငါမဆွေယံမိကိုဖြစ်စီအောင်မြင်တော်မူသောဘုရားရှင်ကိုရောမြတ်ကြီးကိုအဟံဘုရားတပည့်တော်သည်ပနာမမိယုတိမြတ်တို့မညွကျိုး၍ရှိကိုရောပါဤမြတ်စွာဘုရားမယံဘုရားတပည့်တော်မတို့သည်ပနာမမယုတိမြတ်တို့မညွကျိုး၍ရှိကိုရောကြပါကုန်ဤမြတ်စွာဘုရားဣတိနာသစ္စာမုစေနာဤသို့နှုတ်သံဖော်ထုတ်လတ်သဖြင့်ဟောမှစွာဆိုရတဲ့ဝစီသစ္စာစကားကြောင့်ဣတိနာသစ္စာမုစေနာဤသို့ဘုရားရှင်ကိုရောမြတ်ကြီးသည်အရဟံဘိအန္တဇယအစရှိသောဂုဏ်တော်တို့နှင့်ပြည့်စုံတော်မူပါပေလိုမှန်ကန်စွာဆိုရတဲ့ဝစီသစ္စာစကားကြောင့်မေကျွန်ုပ်အားအမှန်ကန်ကျွန်ုပ်တို့အားဇယမေကလံနဗျာတွင်ပြင်ဘေးရန်စိန်၍လူဤသန္တာဥဒမြသည်ပြေဝဆုံးစွာစံတော်တာတို့အောင်ရအောင်မူအောင်အကြောင်းပြုသည်အောင်စုယရနာအောင်ချင်းချင်းမင်္ဂလာသည်ဟောတုမုတ်ချမတွေဖြစ်ပါစေတည်းဘုရားတပည့်တော်သည်တန္တရာမှာစား၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတို့၏ပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှေခိုးကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမှာစား၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောပိစိကဗုဒ္ဓရှင်ကိုရောမြတ်ကြီးတို့၏ပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှင်ခိုးကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမှာစား၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောအဂတဝကမဟာတဝကယန္နာရှင်မြတ်ကြီးတို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှင်ကိုကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမှာစား၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောယန္နာရှင်မြတ်ကြီးတို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုရောက်ပါစေခြင်းကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှင်ကိုကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမှာစား၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောမိခင်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှင်ခိုးကြောပါ၏ရှင်ဘုရားဘ
ဖယားတပိတော်သည်တန္တရာမစာ၍ယနေ့တိုင်အောင်ဂုံကျေးဇူးကြီးမားကြကုန်သောဖခင်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယူသည်မြတ်တို့လက်ဆုံမူ၍ရှိခိုးတော်ပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမစာ၍ယနေ့တိုင်အောင်ဂုံကျေးဇူးကြီးမားကြကုန်သောလိမ္မာစရာအကျိုးအကြောင်းပြဆိုဆုံးမတတ်သောဆရာသမားတို့၏ဘော၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယူသည်မြတ်တို့လက်ဆုံမူ၍ရှိခိုးကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမစာ၍ယနေ့တိုင်အောင်သီလကုံသမာဓိကုံပညာကုံတို့ကိုစီးပူးဖြစ်ခြင်းလျက်ရှိကြကုန်သောယဟန်ပုဂ္ဂိုလ်အရိယာပုဂ္ဂိုလ်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယူသည်မြတ်တို့လက်ဆုံမူ၍ရှိခိုးကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမစာ၍ယနေ့တိုင်အောင်ဂုံကျေးဇူးကြီးမားကြကုန်သောတရားဓမ္မတို့ကိုဟောကြားပြသဆုံးမတတ်သောဆရာသမားတို့၏ဘော၌အာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယူသည်မြတ်တို့လက်ဆုံမူ၍ရှိခိုးကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမစာ၍ယနေ့တိုင်အောင်ထမင်းတလုံး၏ဓမ္မုစသဖြင့်ဘေကံချီးမြှင့်ထောက်ပံ့ဘူးသောကျေးဇူးရှင်ဆရာသခင်နှင့်တကွတရားဓမ္မပုဂ္ဂိုလ်တို့၏ဘော၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယူသည်မြတ်တို့မညွတ်ကြွ၍ရှိခိုးကြောလိုက်ပါ၏မြတ်စွာဘုရားနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟံဘယန္တဇယံဒုက္ခတအမိတံဝိရဇံလာလိတံအတုလံစရဏတိဘုဗ္ဗသမယမကံဒုက္ခရံတရဏပနာမမိစိနံဧတေနသစ္စာဝစေနာဟောတုမေဇယမေကလံအရဟံဘယန္တဇယံဒုက္ခတအမိတံဝိရဇံလာလိတံအတုလံစရဏတိဘုဗ္ဗသမယမကံဒုက္ခရံတရဏပနာမမိစိနံဧတေနသစ္စာဝစေနာဟောတုမေဇယမေကလံအရဟံပြမနလူသုံးဘုံသူတို့၏ကြည်ဘူးကိုရောဘုသောထူးကံတော်မူထိုက်သောအရဟံစိတ်ွယ်ရာယတိသ၌မကောင်းမှုကိလေသာအကုသိုလ်ညစ်ကြေးတို့ကိုလည်းပြုလုပ်တော်မမူပေထသောအရဟံဝါဒနာနှင့်တကွ1500သောကိလေသာတို့မှကင်းဝေးစေကြတော်မူပေထသောဗယတဇယအတွင်းယံပြယတို့ကိုအတန်တောင်မြတော်မူပေထသောဒုက္ကတံကောင်းသောစကားကိုဆိုတော်မူတတ်သောဒုက္ကတံကောင်းသောနိဗ္ဗာန်သို့လည်းပဲကြွားသွားတော်မူတတ်သောအ
Amidam manashado gono baunele pisono mubedado Uyezayaga sajido kilida myuniji maki wido mubedado Lalida yaujido chadwe bi kumyu sambe tinedo mubedado Adulam dila kaunti tamadini jivide nyalonge dayui Yaila naindu adula le shiro mamubedado Sarana neba yau jao jingoni pisono mubedado Ibu madama bawa doma bondoma donai kilida pumiro goji zero munaidado Yamaga yemi zo sajido dago biadi harugo Anulo badilo biasono munaidado Dukharam lujana najana nivan chandarugo piro mudadado Parana luna nagada jabyama tadawa vini myabu jiroi Adhagu vayase ikam chudo mubedado Zinam leti zabankai ngolang kai ngada jatephe Ngamazwe yami opyesi Aumina mudobaya shenkuromya jigo Aham bayadabiroti Banama mi yudi myano manyojo Yuishe kugroba imya swabaya Mayam bayadabiro maruti Banama ma yudi myano manyojo Yuishe kugroba imya swabaya Idina disamu sina iluno da bodo la de pin homa swa soyare wasi disa saka jaung Idina disamu sina idu baya shin kuro myaji di araham bayi anda siya asashi do guno runi Yi zung do muba bayi lu mankan swa soyare wasi disa saka jaung Me junuwa makan junudu Zaya Megalam Nabya Dumbi Bayan Sewe Louis Sana Udamyadi Piwa Sonswa Sando Tato Auya Amu Aung Jong Judi Aung Suyerana Aung Jinji Megalati Hodu Moja Madwe Piba Zedati Payadvi Doti Dandara Masa Yue Yani Dai Aung Kong Jesu Jima Jagondo Myaswa Vyashin Guru Myaji Doi Bonai Kayaga Vajiga Manoga Duma Doga Nubin Pima Midi Shige Vato Tua Piedu Pyabazi Junga Yudi Myanu Lazumoye Shekhu Grobai Shembaya Payadabiroti Dandara Masa Yue Yani Dai Aung Kong Jesu Jima Jagondo Pisiga Buddha Shenguro Myajiro Yebonai Kayaga Vajiga Manoga Duma Doga Nubin Pima Midi Shige Vado Tua Piedu Pyabazi Junga Yudi Myanu Lazumoye Shekhu Grobai Shembaya Payadabiroti Dandara Masa Yue Yani Dai Aung Kong Jesu Jima Jagondo Agata Waka Mahata Waka Yana Shimya Jiru Yabonai Kayaga Vajiga Manoga Duma Doga Nubin Pima Midi Shige Vado Tua Piedu Pyabazi Junga Yudi Myanu Lazumu Yue Shekhu Grobai Shembaya Payadabiroti Dandara Masa Yue Yani Dai Aung Kong Jesu Jima Jagondo Yana Shimya Jiru Yabonai Kayaga Vajiga Manoga Duma Doga Nubin Pima Midi Shige Vado
ထိုအပြစ်တို့ကိုရောက်ပါစေခြင်းကျိုးငါယုတိမြတ်နိုးလက်ဆုံးမူ၍ရှိခိုးကြောပါ၏အရှင်ဘုရားဖယားတပည့်တော်သည်တန်ត្រာမစာ၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောမိခင်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယုတိမြတ်နိုးလက်ဆုံးမူ၍ရှိခိုးကြောပါ၏အရှင်ဘုရားဖယားတပည့်တော်သည်တန်ត្រာမစာ၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောဖခင်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယုတိမြတ်နိုးလက်ဆုံးမူ၍ရှိခိုးကြောပါ၏အရှင်ဘုရားဖယားတပည့်တော်သည်တန်ត្រာမစာ၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောလိမ္မာစရာအကျိုးအကြောင်းပြဆိုဆုံးမတတ်သောဆရာသမားတို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယုတိမြတ်နိုးလက်ဆုံးမူ၍ရှိခိုးကြောပါ၏ရှင်ဘုရားဖယားတပည့်တော်သည်တန်ត្រာမစာ၍ယနေ့တိုင်အောင်သီလဂုဏ်သမာဓိဂုဏ်ပညာဂုဏ်တို့ကိုစီးပူးဖြစ်ခြင်းလျက်ရှိကြကုန်သောယဟန်ပုဂ္ဂိုလ်အရိယာပုဂ္ဂိုလ်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယုတိမြတ်နိုးလက်ဆုံးမူ၍ရှိခိုးကြောပါ၏အရှင်ဘုရားဖယားတပည့်တော်သည်တန်ត្រာမစာ၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောတရားဓမ္မတို့ကိုဟောကြားပြသဆုံးမတတ်သောဆရာသမားတို့၏အပေါ်၌အာယေကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယုတိမြတ်နိုးလက်ဆုံးမူ၍ရှိခိုးကြောပါ၏အရှင်ဘုရားဖယားတပည့်တော်သည်တန်ត្រာမစာ၍ယနေ့တိုင်အောင်ထမင်းတစ်လုံးဤဓမ္မုစသဖြင့်ဘေကံချီးမြှင့်ထောက်ပံ့ပူသောကျေးဇူးရှင်ဆရာသခင်နှင့်တကွတရားဓမ္မပုဂ္ဂိုလ်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယုတိမြတ်နိုးမညွတ်ကြွ၍ရှိခိုးကြောလိုက်ပါ၏မြတ်စွာဘုရားနမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟံဘယန္တဇယံသုကတအမိတံဝိရဇံလာလိတံအတုလံစရဏတိပုဗ္ဗသမယမကံဒုက္ခရံတရဏပနာမမိစိနံဧတေနသစ္စာဝစေနာဟောတုမေဇယမေကလံအရဟံဘယန္တဇယံသုကတအမိတံဝိရဇံလာလိတံအတုလံစရဏတိပုဗ္ဗသမယမကံဒုက္ခရံတရဏပနာမမိစိနံဧတေနသစ္စာဝစေနာဟောတုမေဇယမေကလံအ
ရဟံပြမနဲ့လူသုံးပုံသူတို့ဤကြည်ဘူးကိုရောဘုသောထူးကံတော်မူထိုက်သောအရဟံစိတ်ွယ်ရာယတိတ၌မကောင်းမှုကိလေသာအကုသိုလ်ညစ်ကြေးတို့ကိုလည်းပြုလုပ်တော်မမူပေထသောအရဟံဝါဒနာနှင့်တကွ1500သောကိလေသာတို့မှကင်းဝေးစေတော်မူပေထသောဘိယတဇယတွေ့ရပြယတို့ကိုတန်တောင်ပြတော်မူပေထသောဒုက္ကတံကောင်းသောတကားကိုဆိုတော်မူတတ်သောဒုက္ကတံကောင်းသောနိဗ္ဗာန်သို့လည်းပဲကြွားသွားတော်မူတတ်သောအမိတံမနရှိသောဂုဏ်တော်ပေါင်းနှင့်လည်းပြည့်စုံတော်မူပေထသောဝိရဇယာကစရှိသောကိလေသာမြူညစ်ခြင်းမှကင်းဝေးတော်မူပေထသောလာလီတံရောက်ကြည်တော်6သွယ်ပြီကိုမျိုးစံပဲတင့်တယ်တော်မူပေထသောအတူလံသီလကောင်းပြီးသမာဓိနှင့်ကြီးပြီးတဲ့ညာလွန်ကဲ့သာ၍ယံလာနိုင်သူအတုလာလည်းရှိတော်မမူပေထသောဆရဏနိဗ္ဗာန်ရောက်ကြောင်းခြင်းကောင်းနှင့်ပြည့်စုံတော်မူပေထသောတိဘဝပါသမံဘဝသုံးပါးဘုံသုံးပါးတို့၌ကိလေသာပူမိတို့ကိုငြိမ်းအေးစေတော်မူနိုင်သောယမကံယမိဆုံးဆုံးအစရှိသောတကုပြတိဟာတို့ကိုအနုလုံးပတိလုံးပြဆွမ်းတော်မူနိုင်သောဒုက္ခရံလူချမ်းသာနှချမ်းသာနိဗ္ဗာန်ချမ်းသာတို့ကိုပြီးတော်မူတတ်သောတရဏလူနနဂါတကြပြမတတဝဝေနိမြဖို့ခြင်းတို့ဤအာထာကိုဝေယစိဧကံဖြစ်တော်မူပေထသောဇိနံလေးသစ္စာပံခိုင်ကိုလန်းကိုင်ကတစ်ချက်တည်းဖြင့်ငါမဆွဲရမီကိုဖြစ်စီအောင်မြင်တော်မူသောဘုရားရှင်ကိုရောမြတ်ကြီးကိုအဟံဘုရားတပည့်တော်သည်ပနာမမိယုတိမြတ်တို့မညိုကျိုး၍ရှေကိုကြောပါဤမြတ်စွာဘုရားမယံဘုရားတပည့်တော်မတို့သည်ပနာမမယုတိမြတ်တို့မညိုကျိုး၍ရှေကိုကြောကြပါကုန်ဤမြတ်စွာဘုရားဣတိနာသစ္စာမုစေနာဤသို့နောသံဖော်ထုတ်လသဖြင့်ဟုံးမှစွာဆိုရတဲ့ဝစီသစ္စာစကားကြောင့်ဣတိနာသစ္စာဝစေနာဤသို့ဘုရားရှင်ကိုရောမြတ်ကြီးသည်ယရဟံဘိယန္တဇယအစရှိသောဂုဏ်တော်တို့နှင့်ပြည့်စုံတော်မူပါပေလိုမှန်ကန်စွာဆိုရတဲ့ဝစီသစ္စာစကားကြောင့်မေကျွန်ုပ်အားမှန်ကန်ကျွန်ုပ်တို့အားဇယမေကလံနဗျာတွင်ပြင်ပေးရန်စိန်၍လူရင်းသန္တာဥဒမြသည်ပြေဝဆုံးစွာစံတော်တာသို့အောင်ရအောင်မူအောင်အကြောင်းပြုသည်အောင်စုယရနာအောင်ချင်းချင်းမင်္ဂလာသည်ဟောတုမုတ်ချမသွေဖြစ်ပါစေတည်းဘုရားတပည့်တော်သည်တန္တရာမစာ၍ယနေ့တိုင်အောင်ဂုံကျေးဇူးကြီးမားကြကုန်သောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတို့၏ပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှေခိုးကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမစာ၍ယနေ့တိုင်အောင်ဂုံကျေးဇူးကြီးမားကြကုန်သောပိစိကဗုဒ္ဓရှင်ကိုရောမြတ်ကြီးတို့၏ပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်းမာမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောပါစေခြင်းအကျိုးမှာယုတိမြတ်တို့လက်ဆုံးမူ၍ရှင်ခိုးကြောပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမစာ၍ယနေ့တိုင်အောင်ဂ
ကုန်ကျေးဇူးကြီးမားကြကုန်သောအဂတဝကမဟာတဝကယန္နာရှင်မြတ်ကြီးတို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးမှာယူသည်မြတ်တို့လက်ဆုံးမူ၍ရှင်ကိုယ်တော်ပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမစာ၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောယန္နာရှင်မြတ်ကြီးတို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုရောက်ပါစေခြင်းအကျိုးငါယူသည်မြတ်တို့လက်ဆုံးမူ၍ရှင်ကိုယ်တော်ပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမစာ၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောမိခင်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးမှာယူသည်မြတ်တို့လက်ဆုံးမူ၍ရှင်ကိုယ်တော်ပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမစာ၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောဖခင်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယူသည်မြတ်တို့လက်ဆုံးမူ၍ရှင်ကိုယ်တော်ပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမစာ၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောလိမ္မာစရာအကျိုးအကြောင်းပြဆိုဆုံးမတတ်သောဆရာသမားတို့၏ပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယူသည်မြတ်တို့လက်ဆုံးမူ၍ရှင်ကိုယ်တော်ပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမစာ၍ယနေ့တိုင်အောင်သီလကုံသမာဓိကုံပညာကုံတို့ကိုစီးပူးဖြစ်ခြင်းလျက်ရှိကြကုန်သောယဟန်ပုဂ္ဂိုလ်အရိယာပုဂ္ဂိုလ်တို့၏အပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယူသည်မြတ်တို့လက်ဆုံးမူ၍ရှင်ကိုယ်တော်ပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမစာ၍ယနေ့တိုင်အောင်ဂုဏ်ကျေးဇူးကြီးမားကြကုန်သောတရားဓမ္မတို့ကိုဟောကြားပြသဆုံးမတတ်သောဆရာသမားတို့၏ပေါ်၌အာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယူသည်မြတ်တို့လက်ဆုံးမူ၍ရှင်ကိုယ်တော်ပါ၏ရှင်ဘုရားဘုရားတပည့်တော်သည်တန္တရာမစာ၍ယနေ့တိုင်အောင်ခမင်းတလုံးဤဓမ္မုစသဖြင့်ဘေကံချီးမြှင့်ထောက်ပံ့မှုသောကျေးဇူးရှင်ဆရာသခင်နှင့်တကွတရားဓမ္မပုဂ္ဂိုလ်တို့၏ပေါ်၌ကာယကံဝစီကံမနောကံသုံးပါးသောကံတို့ဖြင့်ပြင်မမိသည်ရှိခဲ့ပါသောထိုအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငှာယူသည်မြတ်တို့မညွတ်ကြွ၍ရှေခိုးကြောလိုက်ပါ၏မြတ်စွာဘုရား